ကင်းပြည်နယ်ကော့ကရိတ်မြို့တိုင်ပွဲတွင်စစ်ကောင်စီတပ်စခန်းတွင်နေကိတ်ကိုကူကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးမြို့ပေါ်ဧရိယာ60ရာခိုင်နှုန်းစွန်းမိုးထင်းကျုံထားနိုင်ပြီလို့ ကန်အန်အေဘီဒီရဲ့အဆိုအရဒရုန်းပူးပေါင်းတပ်ဖွဲ့တို့ကစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးပူးပေါင်းစစ်ဆင်ရေးဆောင်ရွက်ကလေးလို့ဆိုပါတယ်ဒီဇင်ဘာ၁ရက်နေ့ကနေပင်ပွားနှစ်ရက်နေ့ထိပူးပေါင်းစစ်ဆင်ရေးကာလအတွင်းကော့ကရိတ်တောင်ပိုက်ချမ်းရှိစစ်ကောင်စီရဲ့ကွန်နက်စကန်နဲ့လိုင်းဝဒရားဂိတ်ကြာပန်းဂိတ်ကော့ကရိတ်မြောက်ချမ်းရှိအမှတ်၃ဂိတ်အာရှလမ်းဘော်ကကမိ
ရှင်းလင်းရေးဆောင်ရွက်နေတယ်လို့ထုတ်ပြန်ကြေညာပါရှိပါတယ်။ဒါအပြင်ဖအံမြောက်ရီအာရှတိုင်းပိုင်းနဲ့ကော့ကရစ်မြို့ပေါ်ဧရိယာ60ရာခိုင်နှုန်းကိုစွန်းမိုးထင်းကျုံထားလျက်ရှိတယ်လို့ တော်လိုင်းတစ်ဖွဲ့ဘက်ရဲဘော်ခုနှစ်ဦးကြာဆုံးခဲ့ပြီးစစ်ကောင်စီရဲ့ဘုံကျဲတိုက်ခိုက်မှုတွေကြောင့်ပြည်သူ၃ဦးအသက်ဆုံးရှုံးခဲ့ရတယ်လို့ထုတ်ပြန်ကြေညာသိရပါတယ်။ကော့ကရစ်တိုက်ပွဲတွင်စစ်ကောင်စီတပ်ဘက်ကလက်နက်ကြီးနဲ့ဒရုန်းတွေအသုံးပြုပြီးနေ့စဉ်ပစ်ခတ်လျက်ရှိတယ်လို့လူနေအိမ်တွေကိုလည်းမီးရှို့ဖျက်ဆီးခဲ့ကပြည်သူလူထုပစ္စည်းတွေကိုလည်းခိုးယူလျက်